မြန်မာအစိုးရနဲ့ကရင်အမျိုးသားအစည်းအရုံး KNU ပါဝင်တိုင်းသားလက်နက်ကန်တချို့ကြားအပြစ်ခရဆဲရေးတွေယူပြီးနောက်ထိုင်းမြန်မာနယ်စပ်ကမြန်မာဒုက္ခသည်တွေကိုပြန်ပို့မယ်ဆိုတဲ့ကောလာဟာလသတင်းတွေထွက်ပေါ်နေပါတယ်။ထိုင်းအာဏာပိုင်တွေလူမှုအဖွဲ့အစည်းတွေနဲ့ကုလသမဂ္ဂအေဂျင်စီတွေပူးပေါင်းပြီးတော့ဒုက္ခသည်တွေရဲ့အသေးစိတ်အချက်အလက်တွေကောက်ခံမှာဖြစ်ပြီးအဲ့ဒီပေါ်ဒုက္ခသည်တွေကစိုးရိမ်ကြောင်ကြာနေကြတယ်လို့မေလာဒုက္ခသည်စခန်းမှာနေထိုင်တဲ့ဦးစောလေဝါကပြောပြပါတယ်။ထိုင်းအစိုးရရဲ့မြန်မာအစိုးရရဲ့ NHCR ရဲ့ Metropolitan Lucore ဘီမေဒိုရဲ့ NGO အဖွဲ့ရဲ့အခြား NGO တွေဖွဲ့စည်းလိုက်တယ်။သူတို့ဖွဲ့စည်းပြီးတော့ကျွန်တော်တို့ကိုမြန်မာနိုင်ငံပြန်ပို့ဖို့ဆိုတဲ့မိမိသဘောဆန္ဒနဲ့ပြန်ခြင်းပါတယ်ဆိုတဲ့သဘောတူညီချက်နဲ့လက်မထိုးခိုင်းဖို့စီစဉ်တယ်။အဲ့တော့ကျွန်တော်ဒုက္ခတွေတွေမှာမြန်မာနိုင်ငံကိုမပြန်ခြင်းနဲ့ပြန်ခြင်းနဲ့ပြန်အတင်းအဓမ္မပို့ဆောင်ခြင်းကိုခံဖို့ရှိတယ်။အုဒ္ဒီယာကိုကျိုးပန်းဆောင်နေတဲ့တလောက်ရှိ။အဲ့တလောက်မှာအိတ်လိုမျိုးစားလို့မရတဲ့ကျွန်တော်တို့မှဖြစ်တယ်။တချို့ဆိုရင်ကိုယ့်ကိုယ်ကိုတတ်တင်မယ်ပြားမှာမထိုးဘူးဆိုပြီးတော့အဲ့လိုတွေဖြစ်နေကြ။ဒီမြန်မာအစိုးရနဲ့ဟိုလက်နက်ကင်အဖွဲ့အစည်းတွေတချို့ကြားမှာပြစ်ခတ်ရဆဲယူလိုက်ပြီလေ။အဲ့ဒီတော့ဟိုဘာဖြစ်လို့မပြန်ချင်ကြတာလဲ။ကျွန်တော်မပြန်ချင်ဘူးဆိုတော့မြန်မာနိုင်ငံကမှာအခုလက်ရှိဟိုပြောင်းလဲမှုဆိုတာမရှိဘူးလေ။ပြစ်ခတ်ရဆဲရက်ဆက်ထားပြီးတော့မှကျွန်တော်ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ SSA ကရင်ပြည်နယ်အဲ့မှာလည်းစုမဲ့ကဖြစ်ပေါ်တယ်။ဖြစ်ပေါ်လို့လေဒီကနေ့ထိကျွန်တော်တို့ကကရင်ပြည်နယ်မှာယူမှုကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မေလာကန်တော့ဒုက္ခပဲအစူဝေးလိုက်အများကြီးရောက်လာတယ်နော်ထပ်အဲ့တော့အဲ့ဒီလိုအခြေအနေမျိုးဖြစ်နေပြီးတော့နိုင်ငံတွင်းမှာပြောင်းလဲမှုမရှိခဲ့တဲ့အတွက်ကျွန်တော်လည်းမပြန်ချင်တာဗျအခုပြန်ပို့မယ်ဆိုတဲ့ကိစ္စရမှာကကျွန်တော်တို့လက်ရှိဒုက္ခတဲ့စခန်းတွင်းမှာနေထိုင်တဲ့အတိမတ်ပြူပြီးသောသူပေါ့အတိမတ်အစ်ချင်းမခံရသူတွေပါအားလုံးပြန်ပို့ဖို့လက်မထိုးခင်လေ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 မတို့တိချက်ပြဘူးမွေအခွေခွေရူရူရယ်လေမတို့တိလေမတို့တိချက်ပြဘူးမတို့တိချက်ပြဘူးเลบูเชลบบูมีโอคุยคอรูรูละมีโอคุยคอรูรูกุลาตมะกะเนดุขะเตอภิอติมาปิ่ปิ่รอเมียนมาနိုင်ငံကိုမပြန်ချင်တဲ့ပုံကူတွေရောဟိုတတိယနိုင်ငံပေါ့လေဥပမာအမေရိကန်တို့ဩစတြေးလျလို့တို့နိုင်ငံတွေရောတွားဖို့အခွင့်အရေးမရှိတော့ဘူးလားအဲ့မှာကျွန်တော်တို့ကပြောပါတယ်နံပါတ်1အစီအစဉ်ဖြစ်တဲ့တက်တဲ့နိုင်ငံကိုသွားမယ်ဆိုတာဟာရွေးချယ်ပါနံပါတ်2အစီအစဉ်အရထိုင်းနိုင်ငံမနေမဆိုတာရွေးချယ်ပါအဲ့နှစ်ခုအဆင်မပြေရင်ဒီတက်တဲ့ဟိုအဆင်ဖြစ်တဲ့မြန်မာနိုင်ငံကိုမိမိစံသားသဘောထားပြင်ကျင်းပါဆိုရက်အချက်ကိုကျွန်တော်လုပ်ပေးမယ်အဲ့သုံးခုရေးခိုင်းတော့နံပါတ်1ကတက်တဲ့နိုင်ငံကိုသွားဖို့အတွက်ထိုင်းနိုင်ငံခွင့်မပြုဘူးနံပါတ်2ကတော့ထိုင်းနိုင်ငံရဲ့အခြေချင်းဥပဒေနဲ့မညီတဲ့အတွက်ကျွန်တော်တို့ကိုဟုတ်နေတယ်ကုန်ပြီ။အဲ့တော့ကျွန်တော်တို့အလိုလျောက်နံပါတ်3ချက်ဖြစ်တဲ့မိမိသဘောဆန္ဒနဲ့မြန်မာနိုင်ငံတို့ပြန်ချင်းမဖြစ်ချင်းတော့အတင်းဖြေခိုင်းထားတယ်။စာရဲစာတမ်းပေါ်မှာတော့အခွင့်အရေး3မျိုးပေးထားတယ်လို့ဖြစ်နေပြီးတော့တကယ်တမ်းကျတော့တစ်ခုပဲကြံ့နေဆိုတာမျိုးပြောတာလားရှင်။ဟုတ်ပါတယ်ဟုတ်ပါတယ်ခင်ဗျ။ဖြေတာတော့3ခုလုံးဖြေရမယ်။ဒါပေမဲ့သူတို့လည်းပြောတယ်3ခုလုံးဖြေကိုဖြေရမယ်မဖြေလို့မရဘူး။ဒါပေမဲ့နံပါတ်1အချက်ရခင်ဗျားတို့တက်တဲ့နိုင်ငံသွားဖို့အခွင့်အရေးမရှိဘူး။နံပါတ်1ချဲ့ရထိုင်းနိုင်ငံမှာနေခွင့်ခံဥပဒေရပြလို့မရဘူး။နံပါတ်3ချဲ့ရမိမိသဘောဆန္ဒနဲ့မြန်မာနိုင်ငံပြန်ကျင်တယ်လို့တိုင်းမဲ့ကျွန်တော်ပို့ပေးမယ်။အော်ဟုတ်ကဲ့နိုင်ငံခြားသွားခွင့်မရှိဘူးလို့ထိုင်းကလည်းလက်မခံဘူးဆိုတာတွေကဘသူကပြောတာလဲရှင်။အဲ့ဒါကိုမဲဖာလုံကပြောပါတယ်။မဲဖာလုံဖွဲ့ကဒီထိုင်းနိုင်ငံဘရင်ရဲ့မေရော်ရဲ့ဖောင်ဒေးရှင်းမေရော်ရဲ့ဖောင်ဒေးရှင်းဟုတ်ကဲ့မဲဖာလုံဖောင်ဒေးရှင်းဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီလိုမျိုးဟိုမြန်မာနိုင်ငံပြန်ဖို့စီရင်မှုတွေကဘယ်တော့ကစတင်ခဲ့တာလဲ။အဲ့ဒါကိုကျွန်တော်တို့မတ်လ29ရက်နေ့ကမှစတင်ဆောင်ခြင်းဖြစ်တယ်။အဲသူတို့ပြန်နှံ့နေပြီလေအခုဒီမှာတော့ဒီလ23ရက်နေ့လားမသိဘူးကြာအဲ့မှာတကြိမ်29ရက်နေ့မှာတကြိမ်သူတို့ဆွေးနွေးကြတာမှာအဲ့ဒီကနေအငင်းပွားပြီးပြဿနာတွေတက်ကြတယ်။အများစုအားလုံးလူကမသွားဘူးပြောပြီးတော့မက်ဖာလန်နဲ့တိုက်ခိုက်ဖြစ်ကြတယ်။အဲ့ဒီမှာဘွားကိုသွားရမယ်ဆိုပြီးတော့မှ
UN ကဒီ camp committee ဒီ committee ဒီကခေါ်ပြီးတော့မှ force တုံးပြီးတော့မှသွားမယ်ရေးရမယ်ဆိုပြီးတော့ဖြစ်လာတာမတို့တီချယ်လဘလာတာမူအခုခုပလို့သွားတာလဲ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 မို့တို့တီမို့တို့တီချယ်လဘလာတာတဲကောမူတဲကောခွာလေဘလာတာချယ်လဘလာတာမင်းအိုခွေခေါ်ပလို့သွားလဲမင်းအိုခွေခေါ်ပလို့သွားဒီလိုမျိုးမြန်မာနိုင်ငံပြန်ဖို့စီယုံရေးတွေမှာသူတို့ကဘလို့နီးတွေနဲ့စတင်စီယုံတာလဲဥပမာဆာရွက်ဆာတန်းတွေပေးပြီးတော့လားဒါမှမဟုတ်လူတွေ့ပြီးတော့လားဘလို့မျိုးဘလို့ကနေဘလို့စတင်ခဲ့တာလဲရှင်ရက်ကွက်ဒီမှာဒီမက်ဖလန်ကလူတို့ကိုအစည်းအဝေးခေါ်ပြီးပြဇာတ်နဲ့ဆွေးနွေးတာပါပြဇာတ်နဲ့ဆွေးနွေးတဲ့နောက်ပြီးတော့မေခွန်းပုံစံတွေပေးပါတယ်အဲ့ဒီမေခွန်းပုံစံတွေထဲမှာဘာတွေရေးထားရလဲရှင်ကျွန်တော်တို့အမီအသက်မြန်မာပြည်မှာရှိတဲ့နေအေးနေရလိစာစာတိပြီးတော့ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာပိုင်ဆိုင်မှုအဲနောက်ပြီးတော့ကျွန်တော်ဆွေမျိုးသားချင်းနောက်အရင်ကျွန်တော်လောက်ကန်ဖို့တဲ့အလုပ်ကျွန်တော်နောက်ဆုံးသင်ခဲ့တဲ့ပညာအမြင့်ဆုံးပဲကြောင်းမှာပြီးတယ်လေပဲကြောင်းမှာစနေခဲ့တယ်လေ။နောက်ဘာသာစကားဗနမျိုးတက်လေ။အဲအဲ့ဒါဒီဘာတွေလုတ်ကင်ခဲ့တယ်ဆိုတဲ့မြန်မာနိုင်ငံရဲ့ဒီထိုင်ခဲ့တဲ့ဘဝဖြစ်စဉ်ဘက်ဟုတ်ပေါ့။အဲ့ဒါဒီအကုန်မွေးပါလေ။ဖောင်ပုံစံတွေပေးထားပြီးတော့အဲ့ဒီဖောင်ကိုဖြစ်တဲ့လူတွေရှိလားဒါမှမဟုတ်အတော်များများမဖြစ်ကြဘူးလား။ကျွန်တော်တို့ဖောင်နဲ့ဖြစ်ရမှာဒီကမေကွန်းပုံစံပေးထားပြီးအဲ့ဒါဆွေးနွေးပြီးစင်ကာတာသူတို့ကတက်ပလက်နဲ့သူတို့လူတွေနဲ့လာမယ်။လာရင်အဲ့တက်ပလက်မှာကျွန်တော်တို့ဒီဖောင်ရဲ့အတိုင်းနဲ့အမေးဖြေလုပ်ပြီးတော့ပြရမယ်ပြည်သူရှင်ကျွန်တော်တပ်ပုံရိုက်ရမယ်တပ်ပုံရိုက်ပြီးမှတ်တမ်းတင်ပြီးကျွန်တော်တို့ကိုကျွန်တော်အနာဂတ်ဘဝပုံဖော်တဲ့ကြီးကတစ်ချက်ဆွဲရမယ်အဲ့ဒါဆွဲပြီးလို့ရှိရင်သူကတင်းသွားမယ်တင်းသွားပြီးသူဆက်လက်ဆောင်ရမယ်ပြောတယ်သူတို့ကတော့အခုဒီလောက်ကုန်လို့ရှိရင်တော့အခုဆွေးနွေးပွဲတွေပြီးပြန်ဒီလောက်ကုန်မှာစတင်ဆောင်ရမယ်မဖြေမနေရပဲဟုတ်ကဲ့မိကွန်းကတော့အခုပေးထားပြီးကျွန်တော်လက်ထက်မှာရောက်နေဟုတ်ကဲ့အရာတန်းကိုပေးထားပြီအဲ့တော့ဦးစောစောလေဝါတို့အနေနဲ့ကဘယ်လိုဖြစ်စီချင်တာလဲကျွန်တော်ဖြစ်စီချင်တာကတော့ကျွန်တော်တို့ကမြန်မာနိုင်ငံကိုမပြန်ကျင်ဘူးလေပြန်ရင်ကျွန်တော်ဒုက္ခရောက်မှာကျွန်တော်တို့ကို UNHCR နဲ့ပြောမှာအတိအမှတ်ပြုပြီးတော့တက်တဲ့နိုင်ငံပို့ပေးဘဝလုံးကျုံပြီးစိတ်ချပြီးအနာဂတ်နှလုံးကျရှိတာပေါ့ဗျာအခုကနှလုံးကျမဲ့ကျွန်တော်ရဲ့ပြန်လို့စိတ်မရှိတဲ့ဟာကိုဘာလို့အတင်းအဓမ္မလောက်တယ်လဲဆိုရင်မေးချင်တယ်မေးခွန်းတစ်ခုဖြစ်တယ်ကျွန်တော်တို့ကလည်းပြန်ကျင်တယ်မြန်မာနိုင်ငံလည်းလက်ခံနေတယ်ဆိုရင်တော့ဒီလိုမေးတာအတင်းတော်ဆုံးပဲအခုချိန်မှာတော့မတင်းတော်ဆုံးအဲ့အရမ်းမဆောင်တော့လုံးဝမတင်တော့ဘူးအဲ့တော့နိုင်ငံတကာကနေပြီးတော့ကျွန်တော်တို့ကိုမှတ်ပုံတင်ပေးပြီးမှတက်တဲ့နိုင်ငံထွက်ခွာဖို့မြို့ထိုင်းနိုင်ငံမှာနေဖို့ဆိုတဲ့ရည်ချယ်ခွင့်ရဖို့ကိုစောင့်ကြည့်ပေးပါလို့ကျွန်တော်နိုင်ငံတကာကမေတ္တာရက်ခံပါတယ်ဦးစောလေဝါပြောပြသွားတာဖြစ်ပါတယ်မွင်းအိုခွေးခုတ်လေးပြီလာတဲ့ထော်ဟိတာကြီးတော့လင်းလေလင်းလေလေလမ်းအေအိုLemme o kuya kobe Emme o kuya kobe A kobe kuya kobe Thi la te to he to ke Le thi la te to he to keသက်ဆိုင်ရာကဂျွန်လ3ရက်နေ့ကျရင်စခန်းထဲဝင်ပြီးတော့10ရက်နေ့ကျရင်ဒုက္ခသည်တွေရဲ့အသေးစိတ်အချက်အလက်တွေကိုကြောက်ခံမယ်လို့သိရပါတယ်။အဲ့ဒီအချိန်မတိုင်ခင်ဒုက္ခသည်တချို့ကမိခုံးတွေပြောင်းပေးဖို့သက်ဆိုင်ရာကိုတောင်းဆိုနေပြီးတော့မိခုံးတွေပြောင်းဖို့တောင်းဆိုသူတွေရဲ့လက်မတွေကိုလည်းစုစည်းတောင်းခံနေပြီးတော့ရရှိထားတဲ့ထောက်ခံမှုတွေကိုကုလသမဂ္ဂစီကိုပေးပို့မယ်ဆိုတဲ့အကြောင်းလည်းသိရပါတယ်။ထိုင်းမြန်မာနယ်စပ်မဲလာဒုက္ခသည်စခန်းမှာအင်္ဂလိပ်စာသင်ကြားပေးတဲ့ Bill Dixon ကလည်းဒုက္ခသည်စခန်းတွေကို2015ခုနှစ်မှာပိတ်ချမယ်လို့သူအနေနဲ့ကြားခဲ့ရတဲ့အကြောင်းဒုက္ခသည်တွေကလည်းမြန်မာနိုင်ငံကိုမပြန်လို့ကြတဲ့အကြောင်းကိုကြားခဲ့ရတယ်လို့ပြောပြခဲ့ပါတယ်So I've heard that the camp will be closed in 2015, that the refugees are not wanting to go back from the camp. ဒုက္ခသည်စခန်းကဒုက္ခသည်အတော်များများမြန်မာနိုင်ငံကိုမပြန်လို့ကြတဲ့အပြင်
ဩစတြေးလျနိုင်ငံကြီးလောင်းမြို့မှာရောက်ရှိနေတဲ့ကရင်လူမျိုးတွေကလည်းစခန်းထဲကျန်ရည်သူတွေမြန်မာနိုင်ငံနဲ့ပြန်ကြလိမ့်မယ်လို့မယူဆတဲ့အကြောင်းအသင်းအဓမ္မပြန်ပို့မှသာပြန်ကြမယ်အနေအထားမှာရှိတယ်လို့လည်းပြောပြပါရယ်မြန်မာနိုင်ငံနဲ့ပြန်ဝင်ရင်အခက်အခဲတွေကြုံတွေ့ရမှာကိုဆိုရင်တဲ့အတွေ့မပြန်လို့ကြတာဖြစ်နိုင်တဲ့အကြောင်းရခိုင်မြန်မာအစိုးရကလူခွင့်ရေးချိုးဖောက်ခဲ့တဲ့အတွေ့အခုအချိန်အထိယုံကြည်မှုတွေမရှိကြတာဖြစ်နိုင်တယ်လို့လည်းသူရဲ့အမြင်ကိုမင်းခွေးခွညာတိလာတဲ့ထော်ဟေတာတဲ့လဲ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 မီအေအိုလဲမီအေအိုခွေးခွညာမီအေအိုခွေးခွညာခွေးညာခွေးခွညာလာတဲ့ထော်ဟေထော်ဟီလာတဲ့ထော်ဟေထော都搞得这么凶了，没回了没，都跑掉。